အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဇက်တိုက်ကစားတဲ့အင်္ဂလန် Premier League ပွဲစဉ်တွေကစနေတင်းတွေပြီးတော့တနင်္လာအင်္ဂါဗရူးကြာပေးတွေမှာလည်းဇက်တိုက်ထပ်ကစားရဖို့ရှိတယ် Chelsea အနေနဲ့ဆိုရင်တော့ Premier League မှာ48နိုင်အနားရပြီးတော့မှနောက်ထပ်တစ်ပွဲအဖြစ် Chelsea ထပ်နေတဲ့ Aston Villa နဲ့ကန်ရမယ်ဆိုတော့ Chelsea က Aston Villa နဲ့ကန်ရမယ်ပွဲမှာFrank Lampard တို့ဘယ်လောက်ထိအရေးပါလဲဆိုတဲ့အကြောင်းကိုကြည့်ရမှာပါ။ဘာကြောင့်လဲဆိုတော့သူတို့အနေနဲ့ Arsenal ကိုဝေးကွင်းရှုံးခဲ့ပြီးတဲ့အချိန်မှာ London Derby ကရှုံးပွဲကြောင့် Chelsea ကနောက်ဆုံးအဝေးကွင်း3ပွဲဆက်ရှုံးထားတယ် Chelsea နဲ့ Lampard တို့ struggle ဖြစ်ပြီးတော့ pressure ဖြစ်နေတဲ့အချိန်မှာ Frank Lampard တကြောင့်ဒီပွဲကိုဘယ်လိုပြင်ဆင်မလဲတစ်ဖက်က Villa ကလည်းတကယ်ကိုတောင်းတင်းတဲ့အသင်းပါဒါကြောင့်အခုဒီပွဲကတော့ကျွန်တော်တို့တနင်္လာနေ့မှာပဲမြန်မာစံတော်ချိန်အားဖြင့်ည7:00နာရီပေါ့လန်ဒန်မှာညနေ9:00နာရီခွဲမှာကံမှာပါဒီနှစ်သင်းကအမှန်တိုင်းပြောရင်ဒီနေ့ရာသီတွက်မှာတော့ခြေစွမ်းပိုင်းအရန်ကြီးမကွာဘူးအထူးသဖြင့် Villa ဟာဒီနေ့ရာသီမှာအဝေးကွင်းတော်တော်ကိုကောင်းနေသလိုဒီတစ်ပတ်ကစားခဲ့တဲ့ပွဲမှာလည်းတယောက်ရုံနဲ့ကစားရပေမဲ့သူတို့နောက်ထပ်နိုင်ပွဲရထားတယ်ဒီနေ့ရာသီမှာ Dean Smith ရဲ့အသင်းဟာပုံမှန်ရာသီထက်ကိုသူခြေစွမ်းပိုင်းတည်ငြိမ်နေပြီးတော့အကောင်းဆုံးပုံစံပြထားတယ်ဘယ်လောက်ထိကောင်းလဲဆိုဒီနေ့ရာသီအဝေးကွင်း6ပွဲမှာသူတို့က15မှတ်ထိရထားတာပါ Chelsea ကလည်းအင်ကွဲ9ပွဲမှာ14မှတ်ရထားတဲ့ Chelsea အတွက်ကစားရခတ်တဲ့ Aston Villa နဲ့ကန်တဲ့အခါမှာဘယ်လောက်ထိဒုက္ခရောက်နေလဲဒီနေ့သင်းက Premier League မှာအချိန်90တွေ့ထားတယ် Chelsea က26ချိန်နိုင်ထားပြီးတော့ Aston Villa ကတော့12ပွဲနိုင်ထားတယ်ဒီနေ့သင်းကပြီးခဲ့တဲ့ရာသီမှာအကျိတ်နဲ့ကစားပြီးတော့မှ Chelsea က2ကြော်လုံးကို 2-1 နဲ့နိုင်ထားတယ်ဒါပေမဲ့လက်ရှိ Lampard ရဲ့အသင်းမှာယုံကြည်မှုအတိုင်းအတာတစ်ခုပျောက်ဆုံးနေတယ်။သူသဖြင့် London Derby မှာရုန်းကန်နေရပြီး struggle ဖြစ်နေတဲ့ Arsenal ကိုခြေစွမ်းပိုင်းရောလုံးဝရှုံးသွားတယ်။သူသဖြင့်ပထမပိုင်းမှာသူတို့ပြသခဲ့တဲ့ခြေစွမ်းဟာဒီနေ့ Aston Villa နဲ့ပွဲမှာလည်းဖြစ်ခဲ့ရင်ကန်ဆိုးသွားနိုင်တယ်။ဘာကြောင့်လဲဆိုတော့ Villa မှာ Agassi လိုကစားမရှိတဲ့ Oli Watkins, Jack Grealish ကစားမတွေအကောင်းကြီးအများကြီးပဲရှိတယ်။နောက်တစ်ခုက Villa ဟာဒီနေ့ရာသီအတွက်မှာ Premier League မှာ clean sheet အများဆုံးရထားတယ်။အသင်းထဲမှာပါတယ်။ဒီချက်က Chelsea တို့ခက်ခဲနိုင်တယ်။ဟိုတနေ့က Arsenal နဲ့ပွဲမှာဆို cross အချိန်30လောက်ရတဲ့အခါမှာတစ်လုံးမဲ့သူဂိုးရသွားတယ်။ဒါတော့မှရင်ဘတ်နဲ့တိုက်သွားတာပြောချင်တာက natural position ကနေသူဂိုးသွင်းနိုင်တဲ့စွမ်းရည်မျိုးChelsea မှာအားနေနေတဲ့ Timo Werner ကလည်းယုံကြည်မှုပျောက်နေတယ်10ပွဲဆက်ဂိုးပေါက်ပျောက်နေတယ်ဒီကြားထဲမှာ Kai Havertz ကိုလည်း Lampard ကမယုံကြည်ဘူးဖြစ်နေတယ်ဆိုတော့ Chelsea ရဲ့တိုက်စစ်ကအဲ့နေ့ကဆိုရင် Christian Pulisic တယောက်တည်းကိုပဲဂိုးရဖို့ကြည့်တဲ့အခါမှာဒုတိယပိုင်းမှာ Hassan Adroy ဝင်လာလို့အပြောင်းလဲတွေဖြစ်တယ်ဒါပေမဲ့ Aston Villa point of view ကကြည့်ရင်သူတို့ကအဝေးကွင်းကစားရင်လေခံစစ်ကိုစနစ်တကျတီဆောက်ပြီးတော့မှတံပြန်တိုက်စစ်တွေကနေ counter hit တယ်သူဖြင့် Jack Grealish, Oli Watkins, Agassi တို့ရဲ့တိုက်စစ်အတွဲဟာတော်တော်ကို danger လုပ်သလို Chelsea ကိုကောင်းဒုက္ခပေးနိုင်စွမ်းရှိတယ်ဆိုတော့48နာရီအတွင်းကစားရတဲ့ပွဲဖြစ်တဲ့ကြောင့် Chelsea အနေနဲ့တော်တော်ကိုပွဲပန်းနေမှာဆိုတော့ဒီပွဲမှာရော Lampard အနေနဲ့ဘယ်လိုပြောင်းလဲမှုရှိလဲနဲ့ Lampard ရဲ့အသင်းကနောက်ဆုံး5ပွဲမှာ Everton ကိုရှုံးတယ် Wolverhampton ကိုရှုံးတယ် Arsenal ကိုရှုံးတယ်ဒါပေမဲ့သူ့ရဲ့အိမ်ကွင်းမှာတော့ Leeds ကိုလည်းနိုင်တယ် West Ham ကိုနိုင်ထားတဲ့နှစ်ပွဲလုံးက 3-1, 3-0 ဆိုတော့အိမ်ကွင်းရလက်ကတော့ Chelsea အနေနဲ့ pretty comfortable ဖြစ်တယ်တစ်ဖက်က Aston Villa ကတကယ်ကို impressive ဖြစ်တာကWest Brom ကိုအဝေးကွင်းမှာနိုင်တယ် Wolverhampton ကိုအဝေးကွင်းမှာနိုင်ထားတယ်ဆိုတဲ့မှတ်တမ်းပါအခုလောလောဆယ်ကျွန်တော်တို့ကြည့်တဲ့အခါမှာ Jack Grealish တို့ရဲ့အသင်းဟာဒီနေ့ရာသီတွက်မှာတော်တော်ကိုတည်ငြိမ်နေသလိုရလက်လည်းအရန်ကောင်းတယ်လက်ရှိမှာ Villa ကအဆင့်5ထိတက်ပြီးတော့ Chelsea ကကျွန်တော်တို့ position ရအဆင့်6မှာ Chelsea ဘက်ကရောဒီနေ့ပွဲမှာ Timo Werner ရဲ့သွင်းဂိုးတွေပြန်ရမလားဒါပေမဲ့ဒီနေ့ပွဲမှာတော့ကျွန်တော်တို့အမြင်တော့Lampard အနေနဲ့အပြောင်းလဲတွေအများကြီးလုပ်နိုင်တယ်လက်ရှိနေထားရ Tammy Abraham က Chelsea အတွက်သွင်းဂိုးအများဆုံးအဖြစ်6ဂိုးသွင်းထားသလိုတစ်ဖက်မှာလည်း Oli Watkins က6ဂိုး Jack Grealish ကလည်း5ဂိုးသွင်းထားလို့ Villa မှာဂိုးသွင်းအားကောင်းတယ်တိုက်စစ်ပိုင်းကလည်းတော်တော်လေးကောင်းတယ်ခံစစ်ကလည်းတည်ငြိမ်တယ်ဆိုတော့ဒါဟာ Frank Lampard အတွက်တကယ်ကိုtest လုပ်ရမယ့်ပွဲဖြစ်ပါတယ်။ Villa ဟာအသင်းကြီးတွေနဲ့ပွဲမှာရလက်ကောင်းလို့ကောင်းကစားတတ်တဲ့အသင်းမျိုးပါ။အခုလောလောဆယ်မှာဒီပွဲအနေနဲ့အသင်းကောင်းဆောင် Escalator ပြန်ပါလာဖို့များနိုင်ပြီးတော့တစ်ဖက်မှာလည်းအပြောင်းလဲတွေအချို့လုပ်နိုင်တယ်။ဟိုတနေ့ကတော့ Kante နဲ့ Kovacic အတွဲကအလုံးမဖြစ်လို့ Jorginho ကိုထည့်ခဲ့ပေမဲ့လည်းတိတ်ပြီးတော့မထူးခြားခဲ့ဘူး။ဆိုတော့ Lampard အနေနဲ့ကြီးမားတဲ့ decision တစ်ခုကိုသူချရမယ်။သူသဘောကျတဲ့ 4-3-3 formation ကိုပဲသူသွားမယ်ဆိုရင်တော့မှဘယ်ကစားမတွေကိုသုံးတယ်။ဒီပွဲမှာတော့ကျွန်တော်အမြင်တော့ Hassan Adroy တို့ Christian Pulisic တို့ကိုထုတ်ပြီးတော့ဂိုးပေါက်ပြောင်းနေတဲ့ Timo Werner ကိုခဏအနာပေးပြီးတော့ပြောင်းလဲလုတ်ကောင်းလုပ်နေတယ်ကွင်းလယ်မှာတော့ကျွန်တော်ပြောလို့ပေါ့ Mason Mount နဲ့တစ်ဖက်က N'Golo Kante ကိုနောက်ထပ်ဘယ်သူထပ်တွဲမလဲ Kai Havertz ကိုအလေကိုထည့်ပြီးတော့သူအပြောင်းလဲလုပ်မလားတိုက်စစ်ကတော့ကျွန်တော်ထင်တော့အခုလက်လောဂိုးရနေပေမဲ့ဟိုတနေ့ကနောက်ဆုံးနှစ်ပွဲစတိုက်ရန်ဖြစ်ခဲ့တဲ့ Olivier Giroud ကိုကျွန်တော်ထင်တော့ပြန်ပြီးတော့နေရာပေးလောက်တယ်ဘာကြောင့်လဲဆိုတော့ Aston Villa အသင်းရဲ့ဆန်နာဘတ်တွေကတကယ်ကို Tyrone Mings ဆို Konsa တို့ဒီကစားမတွေဟာတကယ်ကို powerful header ကောင်းတဲ့ကစားမ
တွေအပေါ်ဘောကောင်းတဲ့ကစားသမားတွေဖြစ်တဲ့ကြောင့်လမ်ပတ်အနေနဲ့တေးကြတဲ့ဒီ view ဟာသုံးပါပဲဒါကြောင့်ဒီပွဲကမထင်မပဲနဲ့အကျိတ်နဲ့ရှိမယ်ဒါပေမဲ့ဒီနေ့ရာသီမှာ Chelsea ကတိတိကျကျအိမ်ကွင်းရလက်ကောင်းနေတဲ့အချိန် Aston Villa ကလည်းအဝေးကွင်းမှာသူတို့တပွဲပဲရှုံးထားတယ်ခက်မှန်းရခက်တဲ့ပွဲပါလမ်ပတ်အနေနဲ့ဒီနေ့ရာသီတွက်မှာသူ့ကို criticize လုပ်နေတာကဇယားအထက်ကအသင်းတွေကိုနိုင်ပွဲရအောင်မကစားနိုင်ဘူးဆိုတဲ့အချက်ကြောင့်ဒီနေ့ပွဲမှာသူအစွမ်းပြဖို့လိုပါတယ်ဒီပွဲဟာဗီလာအသင်းအနေနဲ့အဆင့်ကိုအပေါ်ပိုင်းကိုရောက်လာတဲ့အချိန်မှာ Frank Lampard အတွက်ဘယ်လောက်ထိသူစွမ်းဆောင်နိုင်မလဲပရိသတ်တီမျှော်လင့်ထားသလိုမျိုး Chelsea ကရောခံစစ်တိုက်စစ်မျှတတဲ့အသင်းအဖြစ် Lampard တည်ဆောက်နိုင်မလား Aston Villa ရဲ့တံပြန်တိုက်စစ်တွေအထူးသဖြင့် Jack Grealish ကကောင်တာတွေတံပြန်တိုက်စစ်ကစားပုံကောင်းတဲ့ Villa ကရော Chelsea အသင်းကိုဘယ်လိုဒုက္ခပေးနိုင်မလဲ Dean Smith အနေနဲ့ပြီးခဲ့တဲ့ရာသီသူတို့စိုးဝါတဲ့ခြေစွမ်းမှာတော့မှ Chelsea ကိုသူတို့အကျိတ်နဲ့နှစ်ကြော်လုံးကစားခဲ့ပူပါတယ်ဒါကိုကြည့်ချင်းအပြင် Lampard အတွက်တကယ့်ကိုခတ်ခဲတဲ့ပွဲကိုကန်ရမှာပါလက်ရှိနေထားရ Villa ဟာတပွဲကို average ပြန်များ 2.08 သွင်းထားတယ်ပေးကိုကလည်း 2.23 ဆိုတော့ဂိုးလည်းများတယ်ဒါပေမဲ့ clean sheet ကတော့သူတို့8ကြိမ်ရထားတော့သူတို့သာဥဆောင်ကိုရရင်သူတို့ဘက်ကအနိုင်ရဖို့ထိုက်ထိုက်တန်တဲ့ခြေစွမ်းပြနိုင်တဲ့မှတ်တမ်းပါဒါကတော့လန်ဒန်မှာကန်မဲ့ Chelsea နဲ့ Aston Villa ရဲ့ပွဲပါပိတ်သက်တွေကရောဘယ်လိုမျိုးမြင်လဲ Lampard တယောက်ဝေးကွင်းမှာဇက်တိုက်ရှုံးပွဲတွေကိုအိမ်ကွင်းကနိုင်ပွဲတွေနဲ့အဆုံးသတ်နိုင်မလားဟိုတနေ့ကလန်ဒန်ဒါဘီပွဲမှာစိတ်ပြက်စရာခြေစွမ်းပြသခဲ့တဲ့အသင်းရဲ့ခြေစွမ်းပိုင်းနဲ့ပတ်သက်ပြီးဘာတွေအပြောင်းလဲလုပ်ပြီးတော့ဘလို့ bounce back နဲ့ response လုပ်ပြီးအနိုင်ယူမလဲဆိုတာကိုစောင့်ကြည့်နေအားလုံးကိုကျေးဇူးတင်ပါတယ်ဗျ